ငါကျွန်တော်အလုံးပဲမင်္ဂလာပါ Animus Enemy ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နေ့နဲ့စပိမဲ့ Enemy ကတော့ Chainsaw Man Season 1ရဲ့ Episode 11ဖြစ်ပါတယ်အခန်းထဲရောက်တော့ Future Devil ကထွက်လာပြီးတချင်းဆိုရင်ကနေတော့အာခီကသူနဲ့အပေးယူလို့ပို့လာတာဖြစ်ကြောင်းပြောတယ်နတ်ဆိုးနဲ့အာခီရဲ့အနာဂတ်ကိုကြည့်ပြီးအပေးယူကိုဆုံးဖြတ်မယ်လို့ပြောကသူ့ရဲ့ပိုက်ထဲဝင်ခိုင်းလိုက်တယ်နတ်ဆိုးနဲ့အာခီရဲ့အနာဂတ်ကိုကြည့်ပြီးမင်းကအနာဂတ်မှာအဆုံးဆုံးနည်းနဲ့တည်မှလို့ပြောကအပေးယူအနေနဲ့အာခီရဲ့ညာဘက်မျက်လုံးထဲမှာနေဖို့ခွင့်တောင်းတယ်အာခီလည်းသူ့ဘလို့တည်ရန်သူကိုတတ်နိုင်ရင်ပြီးရောဆိုပြီးနတ်ဆိုးကိုသူ့ရဲ့မျက်လုံးထဲနေခွင့်ပေးလိုက်တယ်တဖက်မှာလည်းခီရှိဘီကဒန်စီနဲ့ပါဝါကို train ပေးနေခဲ့ပြီးသူတို့နှစ်ယောက်လုံးတိုးတက်လာတာကြောင့်နေတိုင်းမဟုတ်ပဲတပတ်မှာတရပဲ train တော့မယ်လို့ပြောကမနှက်ဖြန်ကြရင်ဟီမေနိုတို့ကိုတတ်သွားတဲ့ဆာဝါတိုရီနဲ့ဒါမိတ်ဆာတို့ကိုပြန်လည်တိုက်ခိုက်တော့မှာဖြစ်တာကြောင့်အသင့်ပြန်ထားဖို့ပြောတယ်ဒန်ဂျီလည်းခီရှိဘီကြောင့်သူတို့တန်မာလာပြီးမိတ်ဆာတွေအများကြီးကိုတတ်လိုက်နိုင်ရင်မာကီမာနဲ့ချိန်လို့ရတော့မယ်လို့ပြောတယ်အဲ့နောက်မှာခီရှိဘီကမာကီမာနဲ့အတူအရတောင်းနေခဲ့ပြီးမာကီမာကမနှက်ဖြန်ဆစ်ဆင်ရင်မှနိုင်ခဲ့ရင်သူတို့ဌာနလေးကအစိုးရအဖွဲ့အစည်းဖြစ်တိမှပြုခံရမှာဖြစ်ပြီးအဲ့လိုဖြစ်လာရင်သူတို့ကလူတွေကိုမိတ်ဆာတွေရန်ကနေပို့ပြီးကဲတင်နိုင်လိမ့်မယ်ပြောတော့ခီရှိဘီကမာကီမာကိုလူလိန်လို့ပြောလိုက်တယ်နောက်နေ့ရောက်တော့ဒါမိတ်ဆာကသူ့ဖိုးချန်ခဲ့တဲ့ဇွန်ဘီတွေနဲ့ဌာနလေးကိုပြန်လည်တိုက်ခိုက်မှာဖြစ်ပြီးသူတို့ကဒန်ဂျီကိုအနိုင်တိုက်ကသူ့ရဲ့နှလုံးကိုယူပြီးထွက်ပြေးဖို့စီစဉ်ထားကြတာပဲဖြစ်တယ်ဒန်ဂျီနဲ့ပါဝါကတော့လေ့ကျင့်ထားတာကြောင့်တိုက်ခိုက်ဖို့စိတ်အားထက်သန်နေခဲ့ပြီးအာခီကတော့ခီရှိဘီစီသွားပြီးအစီအစဉ်ကိုမေးတော့ခီရှိဘီကဌာနလေးကလူတွေအကုန်လုံးအထဲကိုဝင်တိုက်ရမှာဖြစ်ကြောင်းပြောပြတယ်အဲ့နောက်မှာခီရှိဘီစီရဲတွေလာတော့ရဲတွေနဲ့ဒဗန်ဟန်တာတွေကဆာဝါတိုရီတို့ရှိတဲ့အဆောက်အုံကိုဝိုင်းထားရမှာဖြစ်ပြီးသူတို့ဌာနလေးကတော့အဆောက်အုံထဲမှာရှိတဲ့ဆာဝါတိုရီနဲ့ဒါမိတ်ဆက်ကိုဝင်ရောက်ဖန်ဆီးရမှာဖြစ်တယ်လို့ပြောတယ်ဆက်ပြီးသူတို့ဌာနလေးကအဖွဲ့ဝင်အလုံးကြီးပါဟာလူသားတွေမဟုတ်တာကြောင့်သူတို့ထဲကတယောက်ကအပြင်ကိုလွတ်ထွက်သွားရင်လူတွေအန္တရာယ်ရှိကြောင်းပြောတယ်အဲ့နောက်မှာဒန်ဂျီတို့အပါအဝင်ရှက်ဒဗယ်စပိုက်တာဒဗယ်ဗိုင်လန့်စ်ဒဗယ်နဲ့အင်ဂျယ်ဒဗယ်တို့လည်းအဆောက်အထဲမှာရှိတဲ့ဇွန်ဘီတွေနဲ့တိုက်ခိုက်နေခဲ့တယ်အာခီကဒန်ဂျီနဲ့ပါဝါကိုဆာဝါတိုရီနဲ့ဒါမိတ်ဆာကိုရှာဖို့ပြောပြီးသူကအပေါ်တက်ကိုဆက်တက်သွားခဲ့တယ်။အဲ့လိုဆက်သွားရတဲ့အာခီကဆာဝါတိုရီနဲ့တွေ့ကဆာဝါတိုရီကဟီမေနိုရဲ့တရေမိတ်ဆာကိုအုံမြူပြီးအာခီကိုတိုက်ခိုက်တယ်။အာခီလည်း Future Devil ရဲ့အစွမ်းကြောင့်အနာဂတ်ကိုအနှဲငယ်ကြုံမြင်ခဲ့ရပြီးတရေမိတ်ဆာရဲ့တိုက်ခွက်တွေကိုလည်းခုခံနိုင်ခဲ့တယ်။အဲ့လိုတိုက်ခိုက်နေရင်းနဲ့ပဲမိဆာရဲ့ဖန်ဆီးခြင်းကိုခံလိုက်ရတယ်။ဆာဝါတိုရီကလည်းပဲညှက်တတ်ဖို့အမိန်ပေးလိုက်ကအာခီလည်းအသက်မရှူနိုင်ပဲဖြစ်နေပြီးအပီဆိုဒ်11လည်းအဲ့မှာပဲပြီးဆုံးသွားခဲ့တယ်။အဆုံးထိရှိပေးခဲ့ကြတဲ့အတွက်တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။